ပြည်သူ့ကာကွယ်ရေးအဖွဲ့တွေနဲ့မြို့ပြပျောက်ကြားအဖွဲ့တွေဟာလက်နက်အင်အားကြီးမားတဲ့စစ်ကောင်စီကိုတိုက်ခိုက်နေချိန်မှာပြည်သူတွေအနေနဲ့စစ်ကောင်စီဘက်ကိုကြီးစံဖြစ်ပြီးတဲ့အဖြစ်မျိုးမလုပ်မိစေဖို့တော်လှန်ရေးအဖွဲ့တွေကထပ်မံတောင်းဆိုလိုက်ပါတယ်။စစ်အာဏာသိမ်းတာအချိန်ကြာလာတာနဲ့အမျှအမိန့်မောက်ထားတဲ့စစ်တပ်ထုတ်ကုန်ပစ္စည်းတွေပြည်သူတွေပြန်လည်သုံးစွဲလာတာနဲ့ပတ်သက်ပြီးအခုလိုပြောဆိုလိုက်တာဖြစ်ပါတယ်။အခုလိုပြန်တောင်းနေတော့ဗျာကျွန်တော် PDF တွေကိုပြင်မှန်ကြည်ကိုတွေမြို့ပြပျောက်ကြားတွေကိုပြင်မှန်ကြည်ကိုတွေကိုပြန်ရှာပေးနေတယ်လို့ဖြစ်နေရဗျ။အခုအဲ့လိုတုံးဆွဲနေရတယ်မြင်ရတော့ဗျ။ကျွန်တော်တို့ကလည်းတိတ်မကောင်း PDF တွေမြို့ကပျောက်ကြားတွေကနေပြီးတော့စစ်တပ်နဲ့ပတ်သက်တဲ့အရာတွေကိုမိုင်းခွဲပုံခွဲတိုက်ခိုက်နေတဲ့အချိန်မှာပေါ့နော်။ပြည်သူတွေကနေပြီးတော့လည်းအဲ့လိုစစ်တပ်နဲ့ပတ်သက်တဲ့အရာတွေကိုတပိမောက်တင်တယ်လို့ထင်တယ်မတုံးပြုံလို့ထင်တယ်ဗျ။အဲ့လိုတုံးဆွဲနေရကြတော့ဗျ။ကြာရှုံးသွားတဲ့ PDF တွေမြို့ကပျောက်ကြားတွေကိုလည်းမထောက်လို့ဖြစ်နေတာပေါ့။စစ်တပ်ကအာဏာစသိမ်းတဲ့ဖေဖော်ဝါရီလကစပြီးစစ်တပ်ထုတ်ကုန်တွေဖြစ်တဲ့မြန်မာဘီယာဒဂုံဘီယာစတဲ့ရမကာလုပ်ငန်းတွေအပါအဝင်စားသောက်ကုန်လုပ်ငန်း၊ဗန်လုပ်ငန်း၊မိုင်းတဲလိုစက်သွေးလုပ်ငန်းတွေကိုပြည်သူတွေကတပိတ်မှောက်ခဲ့ကြပါတယ်။ရဲနဲ့စစ်သားကိုဈေးမရောက်မှုအထိပြုကျော်ခဲ့ကြပြီးပြင်းပြင်းထန်ထန်ဆန့်ကျင်ခဲ့ကြပါတယ်။တပိတ်မှောက်မှုတွေကြောင့်စစ်တပ်ပိုင်းမြန်မာဘီယာထုတ်လုပ်တဲ့မြန်မာဘရူဝါရီလီမိတက်ရဲ့ရောင်းအားဟာ6လအတွင်း28%ဖြစ်တဲ့ American Dollar 92.3 သန်းထိကျဆင်းသွားကြောင်းဂျပန်ခြေစိုက် Nikkei Asia သတင်းဌာနရဲ့ဖော်ပြမှုတွေရသိရပါတယ်။ချိန်ကြာလာတာနဲ့အမျှလူပြတွေမှာစစ်တပ်ထုတ်ကုန်မြန်မာဘီယာနဲ့ Secret တွေဈေးကွက်ထဲမှာပြန်လည်တွေ့လာရတော့စစ်ပြတ်မိကြောင်းရန်ကုန်မြို့မှာနေထိုင်တဲ့ကိုစောင်းဦးကပြောပါတယ်။လူထုကမကင်းနိုင်ဘာလို့မကင်းနိုင်ကြတာလဲပေါ့နော်။ကိုဒီရှစ်လလောက်တိုင်းပြည်ကိုစောက်ထုံးမှုမျိုးလုပ်ပစ်ပြီးတော့ဒီနိုင်ငံလုံးရဲ့အနာဂတ်ကိုဖျက်ဆီးတဲ့လူစုရဲ့စီးပွားရေးနဲ့ဘာလို့များမကင်းနိုင်ကြတာလဲဆိုတော့ no မြန်မာပြည် no ruby ရတယ်တောက်စရာမရှိမတောက်ဘူးဗျာသူပြည်ဒီမျိုးပေါ်လူတူပေါ်လေကျွန်တော်တို့ပတ်ဝန်းကျင်မှာမြင်နေရတဲ့လူတူကအရေးကြီးဗျာအိုးမနာတတ်ကြဘူးလားပေါ့နော်ဆိုတော့အဲ့လိုပုံစံမျိုးတွေလည်းမြင်နေရတော့တကယ်လဲဝမ်းနေဘူးလေကောင်းပါစိတ်လည်းမကောင်းအမှန်ဒီကောင်းနေခဲ့ဒီဟိုဝင်ငွေလမ်းကြောင်းနေမှန်သမျှပဲတစ်ချက်ပဲဖြစ်ဖြစ်ပြား90ပဲဖြစ်ဖြစ်ဗျာပစ္စည်းလျာစာကျွန်တော်လုံးဝဖြည့်ဆည်းပိတ်ဆို့ပြရမှာနိုင်ငံနဲ့ကပြည်သူ့ကာကွယ်ရေးအဖွဲ့တွေဟာလည်းစစ်တပ်ပိုင်းဆက်သွယ်ရေးကုမ္ပဏီတစ်ခုဖြစ်တဲ့ Mindel Tower တွေကိုနေစဉ်လိုဘုံခွဲဖြည့်ဆည်းနေပြီးစစ်ကောင်စီရဲ့စီးပွားရေးထောက်တိုင်တွေကိုတိုက်ခိုက်နေပါတယ်။ထောင်မြို့နယ်မှာ Mindel Tower လိုင်းမိုင်းခွဲမှုနောက်ဆက်တွဲအဖြစ်ပြည်သူ့ကာကွယ်ရေးအဖွဲ့တွေနဲ့စစ်ကောင်စီကြားတိုက်ပွဲတွေဖြစ်ပွားခဲ့ပြီးစက်တင်ဘာ19ရက်နေ့ကစစ်ကောင်စီကရဟန်းရင်တုံးတိုက်ခိုက်မှုကြောင့် PDF အဖွဲ့ဝင်9ယောက်ကြာဆုံးသွားပါတယ်။မြန်မာနိုင်ငံအလယ်ပိုင်းမှာစီးရဲလှုပ်ရှားနေတဲ့ပြည်သူ့တော်လှန်ရေးတပ်မတော်အဖွဲ့ဒိုးရေးဆိုဝင်ရှိသူကိုဂျပန်ကြီးကတော့စစ်ကောင်စီရဲ့ဝန်ငွေရလန်းတွေပိတ်ဖို့ဆိုရင်ပြည်သူတွေပူးပေါင်းပါဝင်ဖို့ကအရေးကြီးကြောင်းသူကပြောပါတယ်။ စစ်တပ်ကလုံးဝကျိုးရဲမှုတို့ကသူတို့စစ်တပ်ကဒီနေ့စစ်ကောင်စီရဲ့လုံခြုံရေးတပ်တွေအားလုံးကကိုယ်ကပြောချင်လို့ကကိုယ်ပြည်ပြည်လောက်ပါဝင်ပြီးတော့မှလောက်ဝရေးကြည့်ရပါခင်ဗျာဟုတ်ကဲ့အဲ့ဒီပြည်ပြည်တွေကတော့ဘယ်တော့ဒီလိုဆိုလို့စစ်တပ်ကချီးလို့လက်ချက်လို့စစ်တပ်ရဲ့ဒါနည်းနည်းရေးကတော့အောက်ကဖြစ်နေတယ်ပေါ့အောက်ကကျွန်တော်တို့အတုံးတိုင်းရဲ့သမားတွေတော့ဆိုချင်တာကတော့ကိုယ်ရဲ့အပါဝင်နိုင်ပေမဲ့စစ်တပ်ရဲ့ပြည်ပြည်တွေကဘာလို့လောက်တာလို့အဲ့လိုတွေကတော့ဆောင်နေပါလို့ကျွန်တော်တို့ပြောနေပါတယ်ခင်ဗျာပြည်သူ့တော်လှန်ရေးတပ်မတော် PRA အဖွဲ့ဟာဝေးတိုင်းအတွင်းမှာမိုင်းတဲတာဝါရန်တွေကိုဘုံခဲဖျက်ဆီးခဲ့ပြီးစစ်ကောင်စီနဲ့လည်းကြာခဏတိုက်ပွဲတွေဖြစ်နေတဲ့အဖွဲ့ဖြစ်ပါတယ်။ PDF တွေဟာအသက်ကိုရင်းပြီးစစ်ကောင်စီရဲ့ဝင်ငွေရလန်းတွေဖျက်နေခြင်းစစ်တိုက်နေခြင်းမှာစစ်ကောင်စီကိုဝင်ငွေရအောင်လုပ်ပေးနေတဲ့ကိစ္စတွေဟာဘလို့မှလက်ခံနိုင်စရာမရှိကြောင်းရန်ကုန်မြို့မှာနေထိုင်တဲ့မတ်မိုနာကပြောပါတယ်။ PDF တွေကစစ်ကောင်စီရဲ့ဝင်ငွေလို့သူတို့အသက်အန္တရာယ်တွေကိုရင်းပြီးတော့တက်နိုင်တဲ့များဖြတ်တောက်နေတဲ့အချိန်မှာကိုရီးယားဟိုမြို့ပေါ်မှာလည်းနေသေးတယ်။နောက်ဘာမှမဖြစ်ပါဘူးလေဆိုပြီးတော့စစ်ကောင်စီကိုဝင်ငွေမရရအောင်ဆိုပြီးလုပ်ပေးနေတာတွေကဘလုံးမမဖြစ်တဲ့အရာတွေပါ။ကိုရီးယားလို့ပေါ့နော်စစ်တပ်ကထုတ်တဲ့ထုတ်ကုန်တွေစစ်တပ်နဲ့ပတ်သက်တာတွေကိုသုံးဆွဲမယ်စားတောက်မယ်ဆိုပြီးစဉ်းစားရဆိုလို့ရှိရင်တေသွားတဲ့လူတွေနောက်ပြီးတော့ဟိုရုပ်ပြက်ဆင်းပြက်အသက်ခံရတဲ့လူတွေရွာတွေကိုမိရှို့လိုက်တာတွေထောင်ထဲမှာရောက်နေတဲ့လူတွေနည်းနည်းလေးတော့အာနာပါအောင်လို့ဟိုစုံရတဲ့လူတွေကိုလည်းဒီအာနာတင်တယ်ကိုကဘာမှမလုပ်နိုင်ဘူးဟိုကိုဒီတိုင်းမဲ့နေနိုင်တယ်ဆိုလို့ရှိရင်တော့အနည်းဆုံးစစ်ကောင်စီနဲ့ပတ်သက်တဲ့ဟာတွေကို boycott လုပ်မယ်စစ်ကောင်စီကိုပတ်စံမပေးဘဲနေခြင်းအဖြစ်ပေါ့နော်ကိုလိပ်ပြာကိုကိုလုံတင်အောင်ကိုလုံလုတ်တင်တယ်လို့တော့ထင်နေရှင်